ကိုဗစ်ကာလအတွင်းနေထိုင်မှုပုံစံအသင့်နဲ့ဖြတ်တန်းဖို့နိုင်ငံတည်တည်မှာလုံဆောင်နေကြပြီမဲ့လက်တွေ့မှာတော့နေထိုင်မှုပုံစံအသင့်ရဲ့စီမင်းဥပဒေတွေကိုလူများအနေနဲ့လိုက်နာကြဖို့အရေးကြီးလာပါတယ်။ကိုဗစ်ကာလအတွင်းနေထိုင်မှုပုံစံအသင့်မှာမတ်စ်တွေအနေနဲ့အရေးပါတဲ့စိတ်ပိုင်းတစ်ခုဖြစ်ရှိနေပြီမဲ့မတ်စ်တွေကိုစနစ်တကျဝစ်ဆင်လိုက်ရုံနဲ့ကိုဗစ်ကာလနေထိုင်မှုပုံစံ
ဒီဗီဒီယိုလေးကိုကြိုက်မြတ်သက်တယ်ဆိုရင်တော့ပရိသတ်ကြီးတွေကလိုက်အန်ရှယ်လုပ်ပြီးယူတျူဘ်ချန်နယ်မှာလည်းစပ်ခရိုင်ပြင်ပါတယ်အမေရိကန်ပြည်ထောင်စုရဲ့ news မဆီကိုစတိတ်ယူနီဗာစီတီကတိတ်ပံပညာရှင်တွေရဲ့ပြောစကားအရမက်စ်တွေကကာကွယ်မှုအနည်းဆုံး90%ရခဲ့နိုင်တော့တည်ပြီးလို့ပေးနိုင်ကြောင်းလေးလာတွေ့ရှိခဲ့ပါတယ်ဒါပေမဲ့အခုအတည်ပြုလာတဲ့တိတ်ပံပညာရှင်တွေရဲ့ပြောစကားအရမက်စ်တွေကအာကိုပြီးကိုဗစ်ကာလနေထိုင်မှုပုံစံအသစ်မှာဖြတ်တန်းတာဟာအကောင်းဆုံးဖြစ်ပေမဲ့တဦးနဲ့တဦးခက်ခွာကမနေထိုင်ရင်တော့မက်စ်တွေရဲ့ကာကွယ်မှုမပေးနိုင်တ